အားလုံးပဲမင်္ဂလာပါကျွန်တော်တို့ဟင်းဆောင်ဆောင်ချက်စားဖြစ်တဲ့နေ့ကမြင့်အဘူးဟင်းရချက်နီလေးကိုပြန်ပြီးတော့ share လုပ်ပေးမယ်ပေါ့နော်အဲ့ဒီနေ့ကကျွန်တော်တို့အိမ်မှာဝတ်သားချိုချက်ရယ်ဟင်းကျင်တင်းငပိချက်ရယ်နဲ့မြင့်အဘူးဟင်းရလေးချက်စားဖြစ်ပါတယ်ဟင်းတွေကတော်တော်လေးလက်ဆုံးတို့အရင်နဲ့စားကောင်းတာမလို့မြင့်အဘူးဟင်းရချက်နီလေးကိုကြည့်လိုက်ရအောင်နော်ပထမဦးဆုံးဟင်းရချက်ဖို့ဆိုရင်ကျွန်တော်တို့ချက်သွန်ဖြူနဲ့ငရုတ်သီးစိမ်းတွေကိုကိုလိုတို့ထည့်ပြီးတော့မှထောင်ပေးလိုက်ပါမယ်ဟင်းရချက်မှာဖြစ်တဲ့အတွက်ကြောင့်မလို့အရသာတစ်ခါတည်းစိတ်ဝင်နေအောင်လို့စားရယ်ချက်သားမှုရယ်ကိုတစ်ခါတည်းထည့်ထောင်ပေးလိုက်ပါမယ်ကျွန်တော်ကတော့မြင့်အဘူးဟင်းရချက်ရင်ချက်သွန်ဖြူကိုများများလေးသုံးပေးလိုက်ပါတယ်။ဟင်းရကတော့ပုံမှန်ဆိုရင်စီထက်မချက်ပါဘူး။ကျွန်တော်ကတော့အိုးထဲမှာအရင်ရက်ကကြက်ဥကြော်ထားတာတွေကျန်နေတာနဲ့ကြက်ဥကြော်ထားတဲ့စီနဲ့စီတက်ပေးလိုက်ပါတယ်။စီတက်လို့အနက်လေးမွှေးလာပြီဆိုရင်တော့ပစွန်ထည့်ပေးလိုက်ပါတယ်။ပစွန်နဲ့စီနဲ့ငယ်လေးလုံးပြီးတဲ့အခါမှာဆိုရင်တော့ရေပြည့်ထည့်ပြီးတော့စူပွက်အောင်တည်ပြီးတော့လိုက်ပါမယ်။ရေမပွက်ခင်ကျွန်တော်တို့စိမ့်စားငပိအနှဲငယ်ကိုပါတစ်ခါတည်းထည့်ပြီးတော့မှပွက်လာတဲ့အထိတည်ပြီးတော့လိုက်ပါမယ်။ခုလိုမျိုးလေးရေကစူစားပြုတ်လာပြီဆိုရင်တော့မှုတ်ဖြော်ထားတာလေးကိုပါထည့်ပြီးတော့မှတေချာလေးစူပွက်အောင်တည်ပြီးတော့လိုက်ပါမယ်။ဆံမုတ်ထည့်ပြီးတဲ့အချိန်မှာဆိုရင်တော့ကျွန်တော်တို့အဖုံးဖွင့်ပြီးတော့တည်ပြီးသွားလိုက်ပါမယ်အဖုံးပိတ်ပြီးတည်တဲ့အခါကျရင်ဆန်လေးဝေကြတတ်ပါတယ်ဆံမုတ်ထည့်ပြီးတော့အနေငယ်ဆူလာပြီဆိုရင်တော့ပြုတ်ထားတဲ့မြစ်တွေကိုပါတစ်ခါတည်းထည့်ပြီးတော့မှစူပွက်နေအောင်လို့တည်ပြီးသွားလိုက်ပါမယ်ဟင်းရီကဆံမုတ်ထည့်ထားတာဖြစ်တဲ့အတွက်ကြောင့်မလို့နည်းနည်းလေးပြစ်ပြီးတော့မှအရန်ကိုတောက်လို့ကောင်းပါတယ်ဆံမုတ်ထည့်ထားတာဖြစ်တဲ့အတွက်ကြောင့်မလို့အချိန်ကြာလေးကြိုပြီးဖို့တော့လိုပါတယ်ဒါမှသာအစိမ်းနဲ့မနမ်းမှာပေါ့နော်အရသာမြေကြီးတဲ့အခါမှာပေါ်နေတဲ့အတွက်ကြောင့်မလို့စက်သားမှုတ်လေးနဲ့ငယ်ထပ်ထည့်ပြီးတော့မှနောက်ဆုံးပိတ်အနေနဲ့ပြင်စိမ်းလေးအုပ်ပြီးသွားလိုက်မယ်ဆိုရင်အရန်ကိုမှမှုေးပြီးတောက်လို့လည်းကောင်းတယ်ထမင်းလည်းစားမိစီတဲ့မြင့်အဘူးဟင်းရည်လေးကိုရပါပြီဒါကတော့ကျွန်တော်တို့အိမ်မှာချက်စားလေးရှိတဲ့မြင့်အဘူးဟင်းရည်ပုံစံလေးပါတချို့ကတော့အဘူးရွက်ကိုထည့်စားလေးရှိကြပါတယ်ကျွန်တော်တို့ရှိမှာအဘူးရွက်မရှိတဲ့အတွက်ရှိတာလေးနဲ့ပဲချက်စားလိုက်ပါတယ်အားလုံးကြည့်ရှုပြီးလို့ကျေးဇူးပါနောက်ဗီဒီယိုမှာပြန်တွေ့ပါမယ်နော်ဘိုင်ဘိုင်